ဒါဆိုရင်ကျွန်တော်တို့ဒီ drawing တစ်ခုကိုပထမဦးဆုံးစပြီးတော့မဆွဲခင်မှာကျွန်တော်တို့ဒီ drawing ကိုကျွန်တော်ဘာနဲ့တည့်ပြီးတော့ဆွဲမှာလဲပေါ့နော်ကျွန်တော်တို့ဘာနဲ့တည့်ပြီးတော့ဆွဲမှာလဲကျွန်တော်တို့ရဲ့ unit ကိုကျွန်တော်တို့အရင်ဦးဆုံး unit ကိုစပြီးတော့စတည့်ရပါမယ် unit ကိုစတည့်တဲ့အခါမှာကျွန်တော်တို့ဘာ unit နဲ့ဆွဲချင်တာလဲပေနဲ့ဆွဲချင်တာလားလက်မနဲ့ဆွဲချင်တာလားမီလီမီတာနဲ့ဆွဲချင်တာလားမီတာနဲ့ဆွဲချင်တာလားဒါကိုအရင်ဦးဆုံးသတ်မှတ်ဖို့လိုအပ်ပါတယ်အဲ့လိုသတ်မှတ်ဖို့အတွက်ကိုကျွန်တော်တို့ကပထမဦးဆုံးဘာလုပ်ရမလဲဆိုတော့ unit ထဲကိုသွားပါမယ် UNIT unit ဆိုပြီးတော့ကျွန်တော်တို့ဒီ command line ထဲမှာဒီ command line ထဲမှာရိုက်ရှာလဲရတယ်သို့မဟုတ်ဒီအခုလက်ရှိဒီလိုမြင်နေတဲ့အထဲမှာပဲ unit ဆိုပြီးတော့ရိုက်လိုက်လဲရပါတယ်အဲ့ဒါဆိုကျွန်တော် UN enter လို့သူ့ရဲ့အတူကောက်ကတော့ UN ပေါ့နော်သူအပြည့်စုံကတော့ unit UN လို့ခေါ်လိုက်တာနဲ့သူ့ရဲ့ command လေးဒီမှာပေါ်လာပါပြီအဲ့ဒါလေးကိုကျွန်တော်တို့ကပေါ်လာနဲ့ enter ခောက်လိုက်လဲရတယ်သို့မဟုတ်အဲ့လိုမျိုး enter ခောက်လိုက်လဲရတယ်သို့မဟုတ်ကျွန်တော်တို့ဒီနေရာလေးမှာဒီကောင်လေးကိုကျွန်တော်တို့မောက်လေးနဲ့ click ပေးလိုက်လဲရပါတယ်ဒါဆိုကျွန်တော်ဒါလေးနဲ့မောက်လေးနဲ့ click ပေးလိုက်မယ်click ပေးလိုက်ပြီဆိုရင်ကျွန်တော်တို့ဒီ drawing ကိုစတယ်မဲ့ unit ကိုကစပြီးတော့သတ်မှတ်ပေးရမှာဖြစ်ပါတယ် okay အဲ့လိုမျိုးသတ်မှတ်ပေးဖို့အတွက်ဆိုရင်ကျွန်တော်တို့ကဘယ်လိုသတ်မှတ်မလဲပေါ့နော်ကျွန်တော်ကအခုဘာနဲ့ဆွဲမှာလဲကျွန်တော်တို့ဒီမီလီမီတာနဲ့ဆွဲမှာလားကျွန်တော်တို့မီတာနဲ့ဆွဲမှာလားကျွန်တော်တို့ဒီလက်မနဲ့ဆွဲမှာလားကျွန်တော်တို့ဒီပေနဲ့ဆွဲမှာလားဆိုတော့သတ်မှတ်မယ်ပေါ့နော်အဲဒီတော့ပထမဦးဆုံးကျွန်တော်တို့ဒီ lunch type ထဲမှာကျွန်တော်တို့ကဒီနေရာမှာ unit ထဲမှာကျွန်တော်တို့ဆွဲကျင်တဲ့ဟာကိုပထမဆုံးစဉ်းစားပါမယ် unit ထဲမှာကျွန်တော်ကဘာနဲ့ဆွဲကျင်တာလဲမီလီမီတာနဲ့ဆွဲကျင်တယ်ဆိုရင်ကျွန်တော်ကဒီနေရာမှာမီလီမီတာကိုတွားပြီးတော့ရွေးပေးလိုက်ပါကျွန်တော်မီလီမီတာနဲ့ရွေးပြီးသွားပြီဆိုရင်ဒီနေရာမှာဖြစ်နေရမှာdecimal ဖြစ်နေရပါမယ် decimal ဖြစ်နေရပါမယ်ဒီနေရာလေးမှာကပြီးရင်ကျွန်တော်တို့ကမီလီမီတာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ precision ကကြတော့ကျွန်တော်ကမီလီမီတာဖြစ်တဲ့အတွက်ဒီဒသမနောက်မှာကျွန်တော်တို့ဒီ3.3မလိုပါဘူးမီလီမီတာဖြစ်တဲ့အတွက်အဲ့ဒါဆိုရင်ကျွန်တော်တို့ကဒီ precision နေရာမှာ0လို့ပဲသတ်မှတ်ပေးလိုက်ပါဒါဆိုရင်ကျွန်တော်တို့မီလီမီတာနဲ့ဆွဲမယ်ဆိုရင်မီလီမီတာ precision နေရာမှာ0ကျွန်တော်တို့ဒီ lunch type နေရာမှာကျွန်တော်တို့က decimal လို့ထားပေးလိုက်ပါကျွန်တော်ဒီဘက်က angle မှာကြတော့ကျွန်တော်တို့ဒီနေရာကိုကျွန်တော်တို့ဒါကတော့decimal degree ထားလိုက်ရတယ် degree minute second လည်းထားလိုက်ရတယ်ကျွန်တော်ကတော့ degree minute second လို့ထားပါတယ်ဒါတော့ကိုယ်အဆင်ပြေသလိုထားလို့ရပါတယ်ဒီမှာဒီ precision နေရာမှာလည်းကျွန်တော်တို့က degree ကျွန်တော် minute second လို့ထားတာပို့ပြီးတော့ကောင်းပါတယ် degree 0 degree 0 minute 0 second လို့ထားတာကောင်းတယ်ပြီးတော့ဒီ cloud white လေးကိုလည်း tick ပေးထားလိုက်ပါပြီးရင်ကျွန်တော်တို့ဒီနေရာလေးမှာဒီ international ဆိုတဲ့နေရာလေးမှာကျွန်တော်တို့ကဒီ international လို့ပဲထားပါပြီးရင်ကျွန်တော်တို့ဒီ direction မှာကျတော့ကျွန်တော်တို့north direction ကိုထားတာပို့ပြီးတော့ကောင်းပါတယ် north direction ကိုထားတာပို့ပြီးတော့ကောင်းပါတယ်ဒါဆိုကျွန်တော်တို့ okay ကျွန်တော်တို့ပေးလိုက်လို့ရပြီဒါကျွန်တော်တို့ set up လုပ်ပြီးသွားပြီဆိုကျွန်တော်တို့ဒီနေရာမှာ okay လေးနှိပ်လိုက်တယ်ဆိုရင်ကျွန်တော်တို့ကဒီ drawing ကမီလီမီတာနဲ့စပြီးဆွဲဖို့အတွက်ကိုကျွန်တော်တို့ drawing တည်လို့ရသွားပါပြီ okay မီလီမီတာနဲ့မီတာနဲ့မှာကျွန်တော်တို့ရှားနာချက်လေးကအကဲကိုကဓာကြီးကိုကျွန်တော်တို့စာပေရာတွေဆိုရင်တော့ကျွန်တော်ကမီတာနဲ့ပဲသုံးရတယ်စာပေရာကတော့ကျွန်တော် drawing ကိုမီတာနဲ့ပဲဆွဲတယ်အဲဒီတော့ကျွန်တော်စာပေရာအနေနဲ့ဆွဲမယ်ဆိုရင်တော့ဒီနေရာမှာမီတာလို့သတ်မှတ်ပေးလိုက်ပါဒီနေရာမှာမီတာလို့သတ်မှတ်ပေးပြီးသွားရင်ဒီ precision နေရာမှာကျတော့ကျွန်တော်တို့ဒီ0.000ဆိုတဲ့နေရာကိုလေးကိုရွေးပေးရမှာဖြစ်ပါတယ်0.000ဆိုတဲ့နေရာလေးရွေးပေးပါရွေးပြီးရင်ဒါလေးကို okay နှိပ်လိုက်တယ်ဆိုရင်ကျွန်တော်ကဒီ drawing ကကျွန်တော်တို့ဒီမီတာနဲ့တည်လိုက်ပါပြီမီတာနဲ့ဆွဲမယ်ဆိုပြီးတော့တည်လိုက်ပြီဖြစ်ပါတယ်ဒါကကျွန်တော်တို့မီလီမီတာနဲ့မီတာအကြောင်းကိုကျွန်တော်ရှင်းပြပေးတာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီမီလီမီတာနဲ့မီတာအတွက်ကိုကျွန်တော်တို့ unit ဘယ်လိုတည်ရမလဲဆိုတဲ့ဟာလေးကိုသဘောပေါက်ပြီးဖြစ်ပါတယ်ဒါဆိုကျွန်တော်တို့က drawing တစ်ခုကိုဒီမီလီမီတာသို့မဟုတ်ကျွန်တော်တို့မီတာနဲ့မဆွဲဘဲနဲ့ကျွန်တော်တို့လက်မကျွန်တော်တို့ပေနဲ့ဆွဲမယ်ပေါ့ပေနဲ့ဆွဲမယ်ဆိုကျွန်တော်တို့ကရွေးရမယ့်နေရာကဒီ unit ထဲမှာကျွန်တော်တို့သွားပြီးတော့ပထမဆုံးကိုဆွဲမဲ့ဒီ unit ကိုအရင်ရွေးရပါမယ်အဲ့ဒီအချိန်မှာကျွန်တော်တို့ကဒီလက်မနဲ့ဆွဲမယ်ဆိုရင်ကျွန်တော်တို့ inch ကိုကျွန်တော်တို့ရွေးပေးရမှာဖြစ်ပါတယ်inch ကိုရွေးပြီးသွားရင်ကျွန်တော်တို့ဒီနေရာမှာဖြစ်ရမှာ decimal ဖြစ်လို့မရပါဘူးဒီနေရာမှာကျွန်တော်ကကြတော့ architecture ဖြစ်မှရမှာဖြစ်ပါတယ်အဲ့ဒါဆိုရင်ကျွန်တော်က inch ဆိုရင်ကျွန်တော်တို့လက်မနဲ့ဆွဲမယ်ဆိုကျွန်တော်တို့က60လောက်ထိထားပါတယ်60လောက်ထိထားပါတယ်ဒါဆိုရင်ကျွန်တော်တို့ဒါကျန်တဲ့ဟာတွေတော့မပြောင်းဘူး okay ပြီးဆိုကျွန်တော်တို့ဒီနေရာလေး okay လို့ကျွန်တော်နှိပ်ပေးလိုက်ပါအကယ်ကိုကပေနဲ့ဆွဲမယ်ဆိုရင်ကျွန်တော်တို့ဒီပေလေးကိုရွေးပေးလိုက်ပါ
ပေကိုရွေးပြီးွားရင်ဒီ precision နေရာဒီ landslide နေရာမှာကျတော့ကျွန်တော် architecture လို့ပဲထားပါ architecture လို့ပဲထားရင်ရပါတယ်ကျွန်တော်တို့ဒီ precision နေရာမှာကျတော့ကျွန်တော်တို့ဒီ8လောက်ထိထားပေးလိုက်ပါဒါဆိုရင်ကျွန်တော်တို့ precision နေရာမှာဒီ8လောက်ထိ1/8လောက်ထားလိုက်တယ်ဆိုရင်ကျွန်တော်တို့အဆင်ပြေပါပြီဒါဆိုရင်ကျွန်တော်တို့ပေနဲ့အတွက်ကိုကျွန်တော်တို့တည်လို့ရပြီဖြစ်ပါတယ်ဒါဆိုပေနဲ့စဆွဲမဲ့ drawing အတွက်ကိုကျွန်တော်တို့ဒီ unit မှာဘယ်လိုတည်လို့ရမလဲဆိုတာသဘောပေါက်ပြီဖြစ်ပါတယ်ဒါကတော့ကျွန်တော်တို့အသုံးများတဲ့တဲပုံတဲနီးပေါ့နော်လက်ရှိကျွန်တော်တို့ဒီဆွဲမယ်ဆိုရင်အသုံးများတဲ့တဲပုံတဲနီးလေးတွေကိုကျွန်တော်ရှင်းပြပေးတာဖြစ်ပါတယ်အဲဒါဆိုကျွန်တော်တို့ကပေနဲ့ပဲဆွဲလက်မနဲ့ပဲဆွဲမီလီမီတာနဲ့ပဲဆွဲမီတာနဲ့ပဲဆွဲကျွန်တော်အခုတဲပုံတဲနီးလေးကိုအိုက်တိုင်းလေးတဲမယ်ဆိုကျွန်တော်တို့ပုံကိုအဆင်ပြေစွာနဲ့ဆွဲလို့ရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ unit ကိုသဘောပေါက်နားလည်ပြီလို့ထင်ပါတယ်ဒါဆိုကျွန်တော်တို့ဒီ precision နေရာမှာဒီထားတဲ့ဟာလေးတွေကိုကျွန်တော်ဒုတိယနောက် video လေးမှာ unit ရဲ့နောက် video လေးမှာဒီကျွန်တော်တို့ဘယ်လိုကြောင့်ဒီလိုမျိုးထားရဲဆိုတဲ့ဟာလေးကိုကျွန်တော်ပုံလေးနဲ့ကျွန်တော်တည်တည်ချာချာလေးကျွန်တော်ပြပေးပါမယ်ဒါဆိုရင်unit အကြောင်းနားလည်လောက်ပြီလို့ထင်ပါတယ်ဒါဆိုကျွန်တော်တို့ကဒီပေလက်မနဲ့ပေလက်မနဲ့ပတ်သက်ပြီးတော့ကျွန်တော် precision ကျွန်တော်တို့ထားပုံထားနည်းလေးကိုလည်းကျွန်တော်ထပ်ပြီးပြောပြပါမယ်အဲ့တော့ကျွန်တော်တို့ unit under တဲ့ကိုကျွန်တော်သွားလိုက်မယ် unit under ထဲမှာကျွန်တော်အခုဒီလက်မနဲ့ကျွန်တော် setting ထိုင်ထားတယ်ကျွန်တော်တို့လက်မနဲ့ setting ထိုင်ထားတယ်ကျွန်တော်ခုနကပြောသလိုပဲဒီ precision ကိုကျွန်တော် 1/60 လောက်ထားထားတယ်အဲ့ဒါလည်းကျွန်တော်ထိုင်ထားတယ်ပြီးတော့ကျွန်တော်တို့ဒီကျွန်တော် dimension style ထဲမှာလည်းသူနဲ့တူတဲ့ဟာကိုပဲကျွန်တော်ဒီမှာပြင်ထားလိုက်တယ်เนาะ okay အဲ့ဒါဆိုကျွန်တော်တို့ပြင်ထားပြီးသွားပြီဆိုကျွန်တော်တို့ဒီတစ်ခုလောက်ဆွဲကြည့်လိုက်မယ်เนาะအဲ့ဒါဆိုကျွန်တော်တို့ဒီမှာမြင်းတစ်ခုဆွဲတဲ့အချိန်မှာဒီလက်မမှာကြတော့ကျွန်တော်ကအခုဒီ unit ကိုကလက်မနဲ့တည်ထားဖြစ်တဲ့အတွက်ကျွန်တော်လက်မနဲ့ပဲ unit တစ်ခုကိုတစ်လက်မလို့သတ်မှတ်ပြီးတော့ကျွန်တော်တည်ထားတာပါအဲ့ဒီတော့ကျွန်တော်ကဒီနေရာမှာရိုက်မယ်ဆိုရင်တစ်လက်မကိုရိုက်မယ်ဆိုရင်ကျွန်တော်ကတစ်ဆိုပြီးတော့ရိုက်လိုက်တာနဲ့ဒီကောင်ကဒီ inch နဲ့တည်ထားဖြစ်တဲ့အတွက်တစ်လို့ရိုက်လိုက်တာနဲ့ဒီကောင်ကတစ်လက်မကိုသူကဒီဆွဲပေးတာဖြစ်ပါတယ်အဲ့ဒီတော့ကျွန်တော် line ထဲမှာကျွန်တော်တို့ဒီဒါခက်ချင်းနောက်မှဒီ line ဆွဲပုံဆွဲနည်းတွေကအသေးစိတ်သင်ပေးမယ်ပေါ့နော်လောလောဆယ်ပြောပြပေးမယ်လောလောဆယ်ကျွန်တော်ဒီအကြောင်းလေးပဲအရင်ပြောပြခြင်းလို့ကျွန်တော် line ကိုတစ်လက်မ line လေးကျွန်တော်ဆွဲလိုက်မယ် line နဲ့ခေါ်ပြီးတော့ကျွန်တော်တစ်ကိုကျွန်တော်ရိုက်လိုက်ပါမယ်ဒါဆိုရင်တစ်လက်မ line လေးတစ်ခုရသွားပါပြီအဲ့ဒါဆိုကျွန်တော် dimension ထဲမှာကျွန်တော်တိုင်းကြည့်လိုက်မယ်တိုင်းကြည့်လိုက်ဒီကောင်လေးကတလက်မ line လေးဖြစ်သွားပြီပေါ့နော်အကယ်တလက်မမဟုတ်ဘဲနဲ့ကျွန်တော်ကအခုဒီလက်မဝက်ပေါ့နော်လက်မဝက်တိုင်းမယ်ဆိုရင် 0.5 တို့ရိုက်ကြည့်လိုက်ရင်ဒီကောင်ကလက်မဝက်ကိုသူကပြပေးမှဖြစ်တယ်โอเคလက်မဝက်ကိုပြပေးမှဖြစ်တယ်အဲ့ဒါဆိုရင်ကျွန်တော်အခု line လေးတစ် line ကို0.475 ဆိုတဲ့ line လေးတစ် line ပေါ့နော်0.5 မဟုတ်တော့ဘူး5တဲ့နည်းတဲ့ဟာလေးကျွန်တော်ဆွဲလိုက်မယ်0.475ဆိုပြီးတော့ကျွန်တော်ဆွဲလိုက်မယ်โอเคအဲ့ဒါလေးကျွန်တော်တိုင်းကြည့်လိုက်မယ်အဲ့ဒါလေးကိုလည်း तू ကဒီလက်မဝက်အနေနဲ့ပဲ तू ကပြထားတယ်ပေါ့နော်လက်မဝက်အနေနဲ့ပဲ तू ကပြထားတယ်တကယ်တမ်းကျတော့ဒီလက်မဝက်ထက်နည်းတယ်ပေါ့နော်โอเคအဲ့ဒါဆိုရင်အိုက်တက်ပို့ပြီးတော့ကျွန်တော်အသေးစိတ်ဆန်ဆန်လေးပို့ပြီးတော့ဒီကျွန်တော်ကအတိအကျပြကျင်တယ်ဆိုကျွန်တော်တို့ကခုနကပြင်တဲ့ dimension style ထဲမှာကျွန်တော်တို့ဒီအသေးစိတ်ကိုထပ်ပြီးပြင်လို့ရပါတယ်ပို့ပြီးတော့အသေးစိတ်အနေနဲ့အနုစိတ်ပို့ပြီးတော့ထပ်ပြကျင်ကျွန်တော်တို့1/32 ထိကျွန်တော်တို့ပြောင်းပြီးတော့ကျွန်တော်တို့ပြကြည့်လိုက်ရင်အိုက်ကောင်လေးကအသေးစိတ်သူပြမှာဖြစ်ပါတယ်ဒီသဘောပါပဲအဲ့ဒါကြောင့်မို့လို့ကျွန်တော်တို့ကဒီလက်မအနေနဲ့ထားမယ်ဆိုရင်များသောအားဖြင့်ကတော့ဒီ precision မှာကျွန်တော်တို့ဒီ1/60 ထားကြတယ်1/32 လောက်ထားကြတယ်ပေါ့နော်ဒါလက်မအနေနဲ့ထားမယ်ဆိုရင်ဒီလိုမျိုးထားကြပါတယ်โอเคအဲ့ဒါဆိုရင်ကျွန်တော်တို့အခုဒီပေနဲ့ပတ်သက်ပြီးတော့ကျွန်တော် precision မှာထားပြီးတော့ dimension style နဲ့ဘယ်လိုဆက်နွယ်မှုရှိရဲဆိုတဲ့ဟာအကြောင်းလေးကိုကျွန်တော်ထပ်ပြီးတော့ပြောပြပါမယ်အဲ့ဒါဆိုကျွန်တော်တို့ unit under ထဲမှာကျွန်တော်တို့တွက်ကြည့်မယ်ပြင်လိုက်မယ်ကျွန်တော်တို့ဒီမှာကျွန်တော်တစ်ခါလေးပြင်ထားပြီးရောပါပြီကျွန်တော်တို့ဒီမှာfree နဲ့ထားရတယ်ကျွန်တော်တို့ဒီမှာ precision ကိုကျွန်တော် 1/8 နဲ့ထားထားပါတယ်โอเคပြီးရင်ကျွန်တော်တို့ dimension style ထဲမှာလည်းသူနဲ့တူအောင်ထားပါမယ် modify နဲ့ကိုကျွန်တော်သွားလိုက်မယ်သွားပြီးတော့ကျွန်တော်တို့ဒီ primary unit ထဲမှာကျွန်တော်တို့ 1/8 ထားပါမယ်ထားပြီးတော့ကျွန်တော်အကုန်တူပါပဲကျွန်တော် unit နဲ့တူပဲကျွန်တော်ထားလိုက်မယ်ထားပြီးတော့ကျွန်တော်တို့ set current လုပ်ပေးလိုက်မယ်အဲ့ဒါကျွန်တော်တို့ဒီမှာမြင်းချောင်းလေးတစ်ချောင်းဆွဲပြီးတော့ကျွန်တော်တို့ဒီ precision ကိုကျွန်တော်ကြည့်ပါမယ်အဲ့ဒီတော့မြင်းချောင်းတစ်ချောင်းဆွဲမယ်ဆိုရင်ကျွန်တော်တို့ line under ပေါ့နော်line under ကိုကျွန်တော်နှိပ်လိုက်မယ်ဒီမှာကြတော့ကျွန်တော်တို့ ပေကိုကျွန်တော်တို့ဆွဲကျင်နေဆိုရင်ဥပမာတပေကိုဆွဲကျင်နေဆိုရင်တစ်တစ်ခုတည်းရိုက်လိုက်လို့မရပါဘူးတစ်တစ်ခုတည်းရိုက်တယ်ဆိုရင်ဒီ1 unit တစ်လို့ပဲ
တတ်မှတ်ပြီးရိုက်လိုက်တယ်ဆိုရင်သူကောင်ကပေကိုသူကတတ်မှတ်ပေးတာမဟုတ်ပါဘူးလက်မကိုပဲတတ်မှတ်ပေးတာပါသူကပေနဲ့လက်မနဲ့ drawing ကသူက unit ကဆက်နွယ်နေတာဖြစ်တဲ့အတွက်ပါကျွန်တော်တို့ပေရဲ့နောက်မှာအသေးစိတ်ဟာလေးတွေကိုじゃ unit နဲ့ပြတာဖြစ်တဲ့အတွက်အဲ့ဒါမို့တ unit ကသူကတလက်မကိုတတ်မှတ်ထားတာပါအဲ့ဒါဆိုတော့တပေဆိုရင်ကျွန်တော်ကတစ်ရိုက်ပြီးသွားကျွန်တော်တို့ပေဆိုင်လေးကိုထည့်ပေးရမှာဖြစ်ပါတယ်ကျွန်တော်တို့ဒီမှာ under ဘေးနားမှာရှိတဲ့ကျွန်တော်တို့ပေဆိုင်လေးကိုကျွန်တော်ထည့်ပြီးတော့ကျွန်တော်တို့ under ခောက်အောင်မှာဖြစ်ပါတယ်အဲ့ဒါဆိုရင်ကျွန်တော်တို့ line လေးတစ် line ကကျွန်တော်တို့ဒီကျွန်တော်တပေ line လေးတစ် line ရသွားပြီပေါ့နော်အဲ့လိုမှမဟုတ်ဘဲနဲ့ကိုကရိုက်ရှင်တာက12လက်မဆိုပြီးတော့12ရိုက်ပြီးတော့ under ခောက်လိုက်တယ်ဆိုလဲ तू ကတပေ line လေးတစ် line ကို तू ကရရှိမှာဖြစ်ပါတယ်အဲ့ဒါဆိုရင်ကျွန်တော်တို့ကတပေနဲ့တစ်လက်မဆိုရင်1တစ်ကိုရိုက်မယ်ပြီးရင်ကျွန်တော်တို့ပေဆိုင်လေးကျွန်တော်တို့ထည့်ပေးလိုက်မယ်ပြီးရင်ကျွန်တော်တို့တစ်လေးကိုရိုက်လိုက်မယ်အဲ့ဆိုရင်တပေနဲ့တစ်လက်မကိုသူကပြပေးမှာဖြစ်ပါတယ်တပေနဲ့တစ်လက်မပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ကတပေနဲ့တစ်လက်မတဲ့နဲတဲ့ဟာပေါ့နော်တပေနဲ့တစ်လက်မတဲ့နဲတဲ့ဟာဆိုရင်ဟိုတပေနဲ့လက်မဝက်ပေါ့နော်အဲ့ဆိုရင်တစ်ပြီးတော့ကျွန်တော်တို့ပေဆိုင်လေးကျွန်တော်တို့ထည့်ပေးလိုက်မယ်ပြီးရင်ကျွန်တော်တို့လက်မဝက်ကကြတော့ကျွန်တော် 0.5 လောက်ပဲထားလိုက်မယ်0.5 လို့သတ်မှတ်လိုက်မယ်လက်မဝက်ကိုပြီးရင်ကျွန်တော်တို့ရိုက်လိုက်မယ်เนาะအဲ့ဒါဆိုရင်ကျွန်တော်တို့ဒီကောင်လေးကသူကဘယ်လိုပြပေးမလဲဆိုတော့ဒီမှာသူကတပေနဲ့လက်မဝက်ဆိုပြီးတော့ပြပေးတာဖြစ်ပါတယ်အဲ့ဒါဆိုရင်ကျွန်တော်တို့နောက်ထပ်အသေးစိတ်ကိုသူဘယ်လောက်ထိပြပေးလဲထပ်ကြည့်မယ်เนาะအဲ့ဒါဆိုရင်ကျွန်တော်နောက်ထပ်တပေနဲ့ကျွန်တော်တို့ဒီကလက်မဝက်ထက်နဲတဲ့ဟာပေါ့နော်0.46 လောက်ကျွန်တော်တို့ထားပြီးရိုက်ကြည့်လိုက်မယ်လက်မဝက်မပြည့်တပြည့်လေးပေါ့နော်အဲ့လိုလေးထားပြီးတော့ကျွန်တော်ရိုက်ကြည့်လိုက်မယ်ကျွန်တော် precision ကိုသူဘယ်လိုပြပေးလဲဆိုတော့ကျွန်တော်တို့သတ်မှတ်ထားတဲ့ဟာနဲ့သူပြပေးတာဒါကိုလည်းသူကလည်းဒီတပေးနဲ့လက်မဝက်ဆိုပြီးပြပေးတယ်တကယ်တမ်းကျတော့ဒီ line နဲ့ဒီ line နဲ့ဒီ line ကလက်မဝက်မပြည့်ဘူးတပေးနဲ့လက်မဝက်မပြည့်ဘူးဒီကောင်ကတပေးနဲ့လက်မဝက်အတိပေါ့နော်ဒါပေမဲ့ဒီကောင်ကတပေးနဲ့လက်မဝက်မရှိပေမဲ့သူကတပေးနဲ့လက်မဝက်ဆိုပြီးပြထားတာဘာကြောင့်လဲဆိုကျွန်တော်တို့ကကျွန်တော် 1/8 လောက်ကျွန်တော်တို့အသေးစိတ်ကိုပြထားလောက်ထားလို့ကျွန်တော် dimension style မှာအဲ့ဒီတော့ကျွန်တော်တို့ဒီကောင်လေးကိုပို့ပြီးတော့အသေးစိတ်ဒီကြလေးပြခြင်းတယ်ဆိုရင်ကျွန်တော် dimension style နဲ့ကိုသွားလိုက်မယ်ဒီလေးသွားပြီးတော့ dimension style နဲ့မှာကျွန်တော်တို့ကဒီ modify နဲ့ကိုဝင်လိုက်မယ်ပြီးရင်ကျွန်တော် 1/60 လောက်ထားလိုက်မှာပေါ့နော်1/60 လောက်ထားပြီးတော့ okay ပေးလိုက်မယ် set current ပေးပြီးတော့ close လုပ်ကြည့်လိုက်တယ်ဆိုရင်သူကပို့ပြီးတော့အသေးစိတ်ပြပေးတာပေါ့အဲ့ဒီတော့ဒီ dimension ကျွန်တော်တို့ဒီ unit ထဲမှာကျွန်တော်တို့ precision ထားတဲ့နေရာမှာကိုကအသေးစိတ်ဘယ်လောက်ထားချင်တာလဲကိုထားချင်တဲ့ဟာကိုဒီအသေးစိတ်ကိုကြိုက်တဲ့လောက်ထားလို့ရပါတယ်ကျွန်တော်တို့မီတာနဲ့မီလီမီတာတော့လွယ်ပါတယ်ရှင်းလေးပါမီတာဆိုရင်ကျွန်တော်တို့က precision ကိုကျွန်တော်တို့0.000 ထားရင်ရပြီမီလီမီတာဆိုရင် precision ကိုကျွန်တော်က0ပဲထားလိုက်ရင်ရပြီ။ဘာကြောင့်ကျွန်တော်1မီလီထက်ပို့ပြီးတော့အသေးစိတ်ပြစရာမရှိဘူးလေ။အဲကြောင့်0ထားလိုက်တာနဲ့ရပြီ။ပေလက်မမှာကြတော့ကိုဆွဲတဲ့ကိုဘယ်လောက်ထိအသေးစိတ်ပြခြင်းလဲပေါ့နော်။အဲ့ဒါပေါ်မူတည်ပြီးတော့ကိုကဥမာပုံအရင်အသေးစိတ်ဟာတွေဆွဲရတယ်ဆိုရင်တော့ဒီကောင်ကိုဒီ precision ကိုပို့ပြီးတော့ဒီ1/32လို့64လို့ထားပြီးတော့ဆွဲလို့ရတာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ဒီမီလီမီတာမီတာပေလက်မပေါ့နော်ဒီမှာ unit နဲ့ပတ်သက်ပြီးတော့ precision ဘယ်လိုထားရတယ်ဆိုတဲ့အကြောင်းအရာလေးကိုနားလည်ပြီလို့ထင်ပါတယ်နောက်ထပ်သင်ခန်းစာလေးတွေမှာထပ်တွေ့ပါမယ်